ိသတ်များအားလုံးမင်္ဂလာပါရှင်။ Opera Hunter Channel ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ Doris ဇလံကောင်းများကိုတင်ဆက်နေတဲ့ကျွန်မတို့ Channel ကနေပရိသတ်များအတွက်ဒီနေ့တင်ဆက်ပေးမှာကတော့စိုင်းဆရာဖိုးကျော်အေးသားထားတဲ့ဗန်းပုံမအီသားစောဆိုတဲ့ဝိထုရောဇလံကောင်းလေးကိုနားဆင်ရမှာဖြစ်ပါရဲ့ရှင်။ကိုင်းရှင်းရံကနေပြန်လာတဲ့ကိုလာဆောင်ကတော့ရေကပြင်းစောမှာဓမ္မတူကိုပြတ်တင်လာရင်ကနေသူ့မိမအေးစင်ကိုလှမ်းပေးလိုက်တယ်။အေးစင်နေဒီနေ့ဥယျာဉ်ပိုင်ရောက်သေးလားဇောဇောတင်မပြန်ရောက်တယ်ဘာဖြစ်လို့ရောတော့မဖြစ်ပါဘူးဟာဥယျာဉ်ဆက်ကစိန်နဘုံညွတ်နေတွေ့လို့ခူးလာတယ်ညနေအတွက်ပြုတ်ချက်လေးချက်လိုက်ပါလားရှင်ကတော့လူကိုခိုင်းပေါ်ပဲကျုပ်ဆွဆွမှာပြန်ရောက်ပါတယ်ဆိုအေးစိန်ကတော့သူ့ခင်မုံကိုမျက်စောင်းလေးနဲ့ပြောလိုက်တယ်ဟာဒီမိမကြောက်မကန်မမသိတက်လိုက်တာနင်ပင်မမဆိုလို့ငါရေသွားချိုးရဲနဲ့ရေဆွလာခဲ့ပါတယ်ဟာတာတုပါတော့တာတုပါကျောက်ယောက်ျားသက်ရှင်လို့ဖုံးကြည့်ပါစေ။အန်တီမျိုးကိုဆက်နေစမှာဟုတ်ကောင်းနေရော။သူ့သားနှစ်ယောက်ကိုခင်မွန်းတရားဆက်ပေးမိတဲ့အတွက်အေးစိန်ကတော့စုပေးနေတဲ့အတန်းအောင်ရုတ်တရက်ရက်သွားပါတယ်။တော့သားနှစ်ယောက်ကတော့မေးမနေနဲ့။စားပြရနဲ့ဖင်လက်တုပ်ပြီးတော့ရွာမြောက်ပိုင်းကိုကမြင်မို့ထွက်သွားလေ။ဟေး?ညနေစာဘာချက်လဲ။အော်အေးအေး။ကျောက်လည်းလုံများနေရနဲ့ခင်းစုံမှာတတိရတယ်။ကျောက်သားနှစ်ယောက်ကတော့ရဥရလာကြလို့ဆိုပြီးတော့စောစောပြုတ်စားပြီးတော့ထွက်သွားကြတယ်လေ။တော်နဲ့ကျောက်တက်တောင်းမှတယောက်ကိုနှစ်ဦးကြစီချက်နှက်ခဲ့သေးတယ်။ကျောက်တောင်မိမုံရယ်ဝယ်မကြည့်ရသေးပါဘူးတော့။သူ့ရဲ့သားနှစ်ယောက်ဖြစ်ကြတဲ့ငအေးနဲ့ငထွေးတို့ကတော့၁၂နှစ်၁၃နှစ်အရွယ်ဖြစ်ပါတယ်။တော်သူတောင်းသားကလေးတွေပြီးပြီးဖားရှာငါရှာကြက်ပြက်ငှက်ပြက်အလွန်ဝါသနာပါကြတယ်။မိဘတွေလက်ငုပ်လက်ရင်းဖြစ်တဲ့ဂိုင်းရှင်ချန်ခတ်အလုပ်ကိုလည်းမဲမဲရရခိုင်းချိန်မရောက်သေးတော့မိုးလင်းပြီးစွာနဲ့ညီကိုနှစ်ယောက်ကတော့လေးကွာကိုစီဝါပြောင်းကိုစီနဲ့ကြက်ပြက်ငှက်ပြက်တောတက်ထွက်လာခဲ့ကြတယ်။ယနေ့လေဘယ်ကနေများဒီနှစ်ကောင်တော်ရရဥတွေ့လာပါလိမ့်လို့ကိုလာဆောင်တွေ့တယ်။ကိုလာဆောင်တရားတလောက်ဒီဟာတရားတော့တော်ဖေးရိုင်းနေဥဥတွေရာတီမဟုတ်ဘူး။အဲ့ဒါကြောင့်သူ့ရဲ့မိန်မသူတန့်တော်နဲ့ပြောလိုက်တယ်။ဟင်ဒီချင်းကတော်ဖေးဥတွေချင်းမှမဟုတ်တာဒီကောင်နေဘယ်ကနေဥရလာတာလဲ။တော်ရဲဥတွေတော့မဟုတ်တော့ပါဘူးတော်ပဲဥတွေတော့မဖြစ်နိုင်ပါဘူးဟာတော်ချက်ဥတွေပဲဖြစ်နိုင်မယ်ဒါတော့ကျုပ်လည်းမသိဘူးတော်ရင်တော်ပါသားပဲမင်းတို့လည်းဝင်ကြည့်ပြီးတော့ကျုပ်ကစံပြားစရာရှိသေးရဲ့တော့ကိုလဆောင်ကတော့ရေချိုးမသွားသေးပဲနဲ့မင်းတို့ဆောင်ထဲဝင်လိုက်ပါတယ်မင်းတို့နာချထားတဲ့ဓာတ်အိုးလေးတစ်လုံးကိုဖြန့်စီလိုက်တယ်ဓာတ်အိုးထဲမှာတော့တော်ချက်ဥထက်နည်းနည်းလေးကြီးစင်တဲ့ဥလေးလုံးကိုတွေ့တယ်သူ့သားနှစ်ယောက်ကတော့သူနဲ့သူ့အမေအတွက်ထားခဲ့တဲ့ဆိုရင်တော်ပဲဥပြီးတော့တမရခန်နဲ့ဦးတဲမှာသူ့သားနှစ်ယောက်စားပြီးသားပြစ်ထည့်ထားတဲ့ဥခုနေကိုလည်းကောက်ကျင်လိုက်တယ်။ကိုလာစာဥတလုံးကိုကောက်ကျင်လိုက်တော့စိမ့်ဖန်ဖန်အရာတော်ကျုံမဟုတ်တာကတော့သိချတယ်။ဒါပေမဲ့လည်းတော်ပဲဥတွေလည်းမဖြစ်နိုင်ဘူး။တော်ပဲဥသားဆိုရင်တော့ကျက်ဥငှက်ဥတို့လိုလုံးဝဝမဖြစ်ရမယ်။အခုဟာကြီးဟာရေမျိုးမျိုးစိမ့်ဖန်ဖန်အရာရှိတဲ့ဥတွေဒီကောင်တွေဟာလည်းမဟုတ်သေးပါဘူးဟာ။ဘာမဟုတ်တာလဲတော်ကနင့်သားနှစ်ကောင်ပြုတ်စားသွားတဲ့ဥရိယာတော်ပဲဥတော်ချက်ဥရိမဟုတ်ဘူးလို့ပြောတာ။စားတဲ့လူကဖြင့်စားသွားလို့ချီအောင်ဖြစ်ပြီ။ရှေခုမှဘာဥမဟုတ်ညာဥမဟုတ်။ဟာဒီမိမ့်မှချောင်မှန်ကမ္မမသိပဲနဲ့ပြောပြပြီကွာ။တကယ်လို့နင့်သားနှစ်ယောက်ပြုတ်စားသွားကြတဲ့ဥရိယာတော်ပဲဥတော်ချက်ဥမဟုတ်ပဲနဲ့အစိတ်တောင်ဖြစ်မဲ့ဥရိဆိုဘယ်နဲ့လုံးမရော။စားသွားကြလို့ပဲချီအောင်ဖြစ်ပါပြီဆို။အစိတ်တောင်ဖြစ်မဲ့ဥရေသားဆိုရင်တော်သားနကခုနောက်ဆုံးကာလနာတိုက်ရောပေါ့ဒီမိမ့်မကွာအဲ့ဒီထီအောင်သဘောမပေါက်သေးဘူးလားငါပြောတာအစိတ်တောင်မဖြစ်တဲ့ဥပဲထားဝေပါကင်းပါဥရေဆိုဘယ်နဲ့လုံးမလဲတိုးရက်ကတောလိုက်တော့ဝင်လွယ်ပါပြီနေတိုးငငယ်တော့ကဥငချမ်းကြည့်ကြဟင်ဒီတစ်ခေါက်တော့အေးစိန်မျက်လုံးပြူးပါတယ်အေးစိန်တို့ငငယ်တော့ကအဲ့ဒီပါဆုံးဖြားမှာတော့ဥငချမ်းဆိုတဲ့လူတယောက်ရှိခဲ့ပူတယ်ငယ်စင်ကလေးကအရက်တောင်ဖဲရိုက်စိုးမိုက်တီးပင်းနေတဲ့အတွက်အိမ်တော်ကလည်းမရှိပါဘူးအဲ့ဒီလူကြီးကတော့တနေ့တော်ရရနေတော်ချက်ဥတွေရလာတဲ့ဆိုပြီးတော့ဥတွေကိုပြုတ်စားတယ်တကယ်ကသူရလာတဲ့ဥတွေကတော်ချက်ဥမဟုတ်ပဲနဲ့အစိတ်အလွန်ပြင်းနေငန်းပုံမွေဥဖြစ်ပါတယ်သူကတော့အဲ့ဒီငန်းပုံမွေကိုပြုတ်စားပြီးတော့သူ့တယ်မှာအရက်မှုမှုနဲ့အိပ်ပျော်သွားတယ်ညကျတော့ငန်းမွေမှကြီးလိုက်လာပြီးတော့ဥငချံကိုပေါက်တက်သွားပါတော့တယ်ညကတော့ဥငချင်းတယောက်ညီတန်လုံးလို့ကြားလိုက်သလားဆိုပြီးတော့မိုးနစ်ခါနေကြမှာအဘမောင်းဆိုတဲ့လူသွားကြည့်တော့ဥငချင်းကြီးကတေးနေပါပေါ့ဒီချောင်းကိုတော့တက်ကြီးစကားတက်ငယ်ကြားလို့
ရွာသူရွာသားတွေကြားဝကြတယ်။ဒါကြောင့်သူ့တာနှစ်ယောက်ကတော့တော်ပဲဦးထင်လို့ရှူလာပြုတ်စားကြတဲ့ဥရီကငန်းပုံဥရီများဖြစ်နေလျော့တလားလို့သူ့ယောက်ျားကိုလာဆောင်ပြောတော့မှတွေးမိသွားတဲ့ခါမှာအေးစိန်ချက်ချင်းကောင်းကြည့်သွားတယ်။ဖယားဖယားဒါမလိမ်မိုးမလိမ်မနဲ့ကရှူလာပြီးတော့ပြုတ်စားသွားကြတဲ့ဥရီကငန်းမွေဥရီမဖြစ်ပါစေနဲ့။ထိတ်ထိတ်လန့်လန့်နဲ့ဆုတောင်းပါတယ်။စကားကိုချပြီးတော့ခင်မတ
နေပါရဲကွာတိတ်လည်းမစိုးရင်မနဲ့တော့ဟုတ်မဟုတ်ဆိုတာငါဘားတော်စီကိုတွားပြီးပြလိုက်အောင်မေတော့ဆိုတာကတော့ငမ်းမွေဦးလို့တိုက်ရိုက်ကြည့်မပြောလို့ကြတဲ့အတွက်သူတို့ရဲ့ရက်တလေရွာစကားဖြစ်ပါတယ်ပြောပြောဆိုဆိုနဲ့ပဲသူ့တာနှစ်ယောက်ပြုတ်စားထားခဲ့ကြတဲ့ဥရေကိုယူပြီးတော့ကိုလာဆောင်ကဘားတော်စီရဲ့အိမ်ဘက်ကိုထွက်လာခဲ့တယ်အဲ့တော့တားစောနဲ့အေးစင်ကတော့ကိုလာဆောင်နောက်ကိုဦးရဖားရလိုက်တယ်ဘားတော်စီကတော့တော့ကျော်တောင်ကျော်မောင်ငထောဆိုတဲ့နာမဝိသေသနာအထူးပြုလို့နေလာခဲ့တဲ့ရွာမုတ်ဆိုကြီးတယောက်ဖြစ်ပါတယ်အခုခါမှာတော့သူ့အသက်ကတော့90ကျော်ပါပြီမုတ်ဆိုအလုတ်ကိုလည်းဆက်မလုံနိုင်တော့ပါဘူးငယ်စဉ်တွန်းလိုက်ရတဲ့ဝက်ပတ်ခံထားရတဲ့တန်ရာကလည်းရှိတော့ခါကိုင်းကိုင်းနဲ့အိမ်မပဲနေတာများတယ်ဒါကြောင့်ကိုလာဆောင်ကတော့ဘားထော်ကြီးကိုအိမ်မပဲအစင်သင်တွေ့ရပါတယ်ကိုလာဆောင်သူ့နာရောက်တော့ဘားထော်ကြီးကဘာကိစ္စလဲကွာလာဆောင်ကိစ္စကဒီလိုဘားထော်ရင်ဘယ်ရဥရေဆိုပြီးတော့ကျုပ်ကလေးနဲ့တော့ဝယူလာပြီးတော့ပြုတ်စားသွားကြတဲ့ဥရေကဟုတ်မဟုတ်ဘားထော်ရင်ပြကြည့်ဟဲ့တောက်တီးတောက်တဲ့ဒီစိတ်တော့ပဲဥချိန်မှာမဟုတ်တာလာဆောင်ရဲ့ကိုလာဆောင်ကတော့စကားတော့မဆုံးပါဘူးဘားထော်ကြီးကကိုလာဆောင်ထင်တယ်လို့ပါပဲဒီချိန်မှာတော့တော့ပဲဥချိန်မဟုတ်ဘူးလို့အသက်ဆိုရင်အေးလေဗျအဲ့ဒါကြောင့်ကျွန်တော်လည်းမတင်ကြရနဲ့အခုဘားထော်ကြီးကိုလာပြတာဒီဥရီဘောင်းရီလဲဗျကြည့်စမ်းပါကိုလာဆောင်ကတော့ခပုံစရီကထုတ်ပြတဲ့ဥလေးလုံးထဲကတလုံးကိုတော့ဘားထော်ကြီးကောက်ကြည့်လိုက်တယ်တော်တော်မိုက်တဲ့အကောင့်နေဒါငန်းပုံမွေးဥရီပဲဘသူတွေဖယားယူလာတာလဲကျုပ်ကျုပ်ကလေးတွေဟာတော်ပဲဥရီထွင်းပြီးတော်တွေကယူလာကြတာဘာထော်ရင်ကျုပ်လည်းကန်းရှင်ဟာပြန်လာတော့အခုမှသိရတာပြုတ်တောင်စားပြီးကြပြီးရဲ့ဗျဘာထော်ကြီးကတော့ငန်းပုံမွေးဥဆိုတဲ့စကားကိုကြားတော့ကိုလာဆောင်တို့လင်မယားချက်ချင်းအယူမီဝါဖြစ်သွားကြတယ်သူတို့အစဉ်ဆက်ကြားလာခဲ့ဦးကြတဲ့ဦးငချမ်းကြီးကိုတော့ငန်းပုံမွေးမကြီးလိုက်လာလို့ကိုက်တက်တယ်လို့ညကြရင်တော့မွေမကြီးလိုက်လာပြီးသူ့သားနှစ်ယောက်ကိုတော့အေကံကိုက်တက်တော့မယ်ဘယ်လိုလုပ်ကြမလဲဟင်ဘာထော်ကြီးအဲ့ဒါငန်းပုံမွေဦးရလားဒုက္ခပါပဲတော့ကျုပ်ကလေးတွေမသိလို့ယူလာပြုတ်စားမိရပါအဲ့ဒါဘယ်နဲ့လုပ်ကြမလို့အေးစင်ရဲ့စကားစုံတော့ဘာထော်ကြီးကတော့အနောက်ဘက်ကိုတစ်ချက်ကြည့်လိုက်တယ်အနောက်ဘက်သစ်ဆိုင်ပေါ်မှာမေးတင်စားပြုတ်နေတော့မကြခင်နေဝင်တော့ပါမယ်နေဝင်နေဆိုရင်တော့ငန်းမွေမကြီးကသူရဲ့ဥရီကိုလာယူသွားကြတဲ့ကလေးနှစ်ယောက်ကိုတော့အနက်ခံပြီးမုတ်ချရောက်လာကြမယ်။ဒီငမ်းမကြီးရန်ကနေလွတ်အောင်လို့ကလေးနှစ်ယောက်ကိုဘလို့ကာကွယ်ပြီးတော့ဘလို့များအတားစီလုပ်ပေးရမလဲ။ငမ်းမွေမကြီးကတော့သူ့ဥရီလာယူသွားကြတဲ့ကလေးနှစ်ယောက်အနောက်ကိုတော့လူချေတိတ်တာနဲ့မုတ်ချလာပြီးတော့ကိုက်တတ်တော့မယ်။မင်းတို့လည်းငှချမ်းကြီးကြောင့်တိပီသားဆိုတော့ငါထူပြောစရာမလိုတော့ဘူး။အဲ့ဒါဒီလိုလုပ်ရမယ်။ဟုတ်ကဲ့။ဘာထော်ပြောပါမင်းတို့ကလေးနှစ်ယောက်ဝင်နေလို့ရှားနိုင်လောက်မဲ့စံစပားထည့်ရဲ့ပုတ်ကြီးကြီးတလုံးအခုချက်ချင်းသွားရှာပြီးတော့ငါစီယူလာခဲ့နင့်ကလေးနှစ်ယောက်ကိုလည်းအခုချက်ချင်းသွားခေါ်ဟုတ်ကဲ့ပါဘာထော်ကြီးဘာထော်ကြီးရဲ့စကားဆုံးမှာတော့ကိုလာဆောင်တို့လင်မယားနှစ်ယောက်ကတော့ဘာထော်ကြီးရဲ့စကားအတိုင်းပုတ်ကြီးတလုံးနဲ့သူ့ရဲ့ကလေးနှစ်ယောက်ကိုရှာဖို့ချက်ချင်းပဲဘာထော်ကြီးအိမ်ကနေထွက်လာခဲ့ကြတယ်ဟဲ့ခဏနေကြအောင်နင်တို့နှစ်ယောက်ပြုတ်တူပြက်တယ်လုံးနေရာနဲ့တရွာလုံးတိကုန်ပြီအတိတ်တိတ်အလက်လက်ဖြစ်နေကြလိမ့်မယ်နော်ငါမလိုက်မယ်ဟုတ်ကဲ့ပါဘာထော်ကြီးဟုတ်ကဲ့ပါဒီအကြောင်းတွေကိုနင်တို့ဘယ်သူမှမပြောရအောင်ဘယ်သူမှမသိစေနဲ့ကလေးတွေကိုလည်းလုံးဝမပြောနဲ့ချုံမောက်ပြီးတော့ခေါ်ခဲ့ကြဒီရောက်မှငါကြည့်စီစဉ်မယ်ရွာတိရင်ဒေါပေါက်စီပေါက်ဖြစ်ပြီးတော့တရွာလုံးဒုက္ခရောက်တတ်တယ်ဒီမွေမျိုးကဘလောက်အညိုတေးကြီးလဲဆိုရင်လူတွေအများကြီးတန်းစီအိတ်နေရဲ့အထဲမှာတော့မှသူ့ဥတွေကိုယူလာတဲ့လူအမရွေးပြီးတော့ကိုက်တက်တယ်မွေမျိုးနင်တို့တောပြောတောင်ပြောမပြောရအောင်နော်ဟုတ်ကဲ့ပါစိတ်ကြပါဘားထော်ကြီးကျုပ်တို့ဘသူ့ကိုမှမပြောပါအောင်အေးကောင်းပြီသွားကြသွားကြနေရအချိန်မရှိတော့ဘူးဘားထော်ကြီးကတော့အမစကားဆုံးတာနဲ့ကိုလာဆောင်တို့လင်မယားမြောက်ကတော့ပြပြတလဲချက်နေရထွက်လာခဲ့ကြတယ်
ကိုလာဆောင်ကတော့အေယာမှာပုတ်ကြီးတစ်လုံးကိုထမ်းပြီးတော့ပါထော်ကြီးအိမ်ကိုအရင်ရောက်တယ်။အေးဟုတ်ပြီ။ပုတ်ကြီးရတော့ရပြီ။ဒါပေမဲ့ဆက်လို့ရရှိရင်ဟုတ်ကဲ့ပါပါထော်ကြီး။ငါပြောမယ်။ညကြရင်ငန်းမွေကြီးကမင်းရဲ့သားတွေသူ့ကိုယူလာလမ်းကြောင်းတိုင်းအနှက်ခံပြီးတော့တသွေးမတိန်လိုက်လာလိမ့်မယ်။အဲ့တော့မင်းရဲ့သားနှစ်ယောက်ဒီကိုရောက်လာတယ်ဆိုရင်ငါနဲ့မင်းရဲ့မိန်းမကကလေးတွေခေါ်ပြီးတော့လမ်းကြောင်းကြည့်ရမယ်။လမ်းကြောင်းကိုတိရပြီဆိုရင်ကလေးနှစ်ယောက်ရွာထဲကိုစပြီးတော့ဝင်တဲ့နေရာကနေမိဖို့ကြီးတဖို့ပိတ်ပြီးတော့ဖို့ထားရမယ်။ငွေကြီးလာတယ်ဆိုရင်မြင်အောင်လေ။ဟုတ်ကဲ့ပါ။မိဖို့ဘေးနှစ်ဖက်မှာငက်ကြီးတောင်ဒါထက်ထက်နဲ့ရဲရဲဝံ့ဝံ့လူငယ်နှစ်ယောက်သုံးယောက်ကိုစောင့်ခိုင်းထားရမယ်။မင်းကြီးလှတန်းနဲ့လှပန်းတို့ပြောရင်ဖြစ်ပါမလား။ဟုတ်ကဲ့ဖြစ်ပါတယ်ပါထော်ရင်။ရဲရဲဝံ့ဝံ့ရှိမှဖြစ်မယ်နော်။ဟုတ်ကဲ့ပါ။ဒီကောင်နှစ်ကောင်ရွာမှာတော့ဖောပေါ်နေကြပဲရဲပါတယ်။သူရဲ့လမ်းကြောင်းကိုမီးပိတ်ဖို့ထားတော့ငမ်းမွေမာကြီးကမီးဖို့နှစ်ပေးရနေတဖက်ဖက်ကတော့မင်းကလေးတွေကိုတအိမ်တက်စင်အနှက်ခံရှာပြီးတော့ရွာထဲဝင်လာမှာပဲဝင်လာတဲ့ဘက်ကလူကတော့ငမ်းမွေမာကြီးကိုမလွတ်သွားအောင်လို့ငက်ကြီးတော်တာနဲ့ခေါင်းဖြတ်တက်နံဖို့ပဲလုပ်တယ်လှတန်းနဲ့လှပန်းတို့ကရဲပါလိမ့်မယ်နော်ရဲပါတယ်ပါထော်ကြီးတော့ကျွန်တော်အခုပဲတော့ပြောလိုက်ပါမယ်အေးအေးတိုးတိုးတိတ်တိတ်ပြောနော်ပြီးတော့မင်းတီကိုပြန်လာခဲ့အောင်ဟုတ်ကဲ့ပါကိုလာဆောင်ကတော့သူ့ညီနှစ်ယောက်ကိုရှာပြီးပြောထားဖို့ထွက်သွားပြီးမကြခင်မှာတော့အေးစိန်နဲ့ငထွေးငအေးတို့ညီကိုနှစ်ယောက်ငိုယိုပြီးတော့ရောက်လာတယ်။ဟဲ့အေးစိန်မနေ့ကိုတိုးတိုးတိတ်တိတ်ပါလို့ငါမာလာရဲ့တာနေဘယ်နဲ့နေကလေးတွေရိုက်လာတာလဲ။ဒီကာလနာလေးနှစ်ကောင်ကြောင့်ဘားထော်ကြီးမသိဘူး။ရွာပြားကဖိုးများတို့အိမ်ဝိုင်းထင်မှာတောင်ပိုင်းကတင်နာလေးနဲ့ကမြင်းကြောထနေတယ်။တေးရရှင်ကြီးခေါ်တော့ခေါ်လို့မရအောင်။လကလည်းတာတော့ခိုးမသားလေးရင်ထုတ်စီထိုးအောင်မယ်ဆိုပြီးတော့ပေကက်ကက်လုံနေလို့ရိုက်နဲ့ခေါ်ခဲ့ရတဲ့တော့သူ့အမေပြောတော့မှသဘောပေါက်သွားတဲ့ဘာထော်ကြီးကတော့အကျုံးမှလာတဲ့ကလေးနှစ်ယောက်ကိုတက်တက်ဆိုင်ကြည့်လိုက်တယ်။ဟိုက်ကောင်နှစ်ကောင်ဒီမှာကြည့်ထားစမ်းတွေ့လားပုတ်ကြီးမင်းတို့နေ့ခင်တော့ဒေါ်ဘဲဦးတွေဘယ်ရနေရလာခဲ့လဲပြောစမ်းဘာထော်ကြီးမေးပြီးတော့ဒေါ်ဘဲဦးနဲ့ငထော်ကြီးပြတဲ့ပုတ်ကြီးကတော့မစီမဆိုင်ဆိုတော့ရုတ်တဲ့ကလေးနှစ်ယောက်သဘောမပေါက်ဘူးတယောက်မျက်နှာတယောက်ကြည့်ပြီးတော့ကြောင်သွားကြတယ်ဘားထော်ကြီးကနောက်တစ်ခေါက်ထပ်မရောမှမဆက်ဆက်နေအထက်တော်ကလို့အကြီးကောင်ကဖြစ်တယ်အဲ့ဒါဘောင်းဝေလည်းနင်းတို့သိလားတောဘဲဦးလေးပြောက်တောင်စားပေးကြပြီခွေးလေးတွေအဲ့ဒါတောဘဲဦးမဟုတ်ဘူးတသက်လုံးမှတ်ထားငန်းပုံငွေဦးတွေညကြရင်နင်းတို့ကိုကြိုက်တတ်ဖို့ငန်းမွေမကြီးလိုက်လာတော့မယ်အဲ့ဒါဘယ်နဲ့လုပ်မလဲနင်းတို့ငချမ်းကြီးအကြောင်းကြားဝရမလားဘားထော်ကြီးကတော့ကလေးနှစ်ယောက်သဘောပေါက်အောင်လို့တလုံးချင်းပြောတယ်အငယ်ကောင်ကြောက်သွားဖို့ရတယ်အကြီးကောင်ကဓာတ်နဲ့စီပြီးခုတ်မယ်လာပလိစေအဲ့လိုပြောနေသေးတယ်အေးစင်ကတော့ကြောကုန်းကိုဘုံကနေတစ်ချက်ကော့သွားအောင်ရိုက်ချလိုက်တယ်ဘားထော်ကြီးကနင်တို့အိပ်ပျော်နေတော့တက်ကြိုက်မှာအဲ့လိုပြောလိုက်တော့မှမျက်လုံးလေးပေကလက်ပေကလက်နဲ့ငြိမ်သွားပါတယ်အဲ့ဒီချိန်မှာတော့ကိုလာဆောင်နဲ့သူ့ရဲ့ညီနှစ်ယောက်ပြင်ဆွေမျိုးနှိဆက်တော်ရဲ့အောင်ပွင့်ကြီးနဲ့ပါလာတယ်ငကြီးတောင်တာတရံရံလှောက်လာကြတဲ့ကိုလာဆောင်ရဲ့ညီနှစ်ယောက်ကတော့အောင်ပွင့်ကြီးတို့နဲ့အတူဘားထော်ကြီးကရွာသူရွာသားတွေမတိမရိပ်မရောင်လို့မင်းတေတေနေကြဖို့ပြောလိုက်ပါတယ်။အဲ့လိုနဲ့ငအေးငထွေးတို့ညီကိုနှစ်ယောက်ကိုတော့သူတို့ကငမ်းမွေဥတွေယူလာပြီးအိမ်ဘက်ကိုဝင်လာလမ်းကြောင်းကိုအရင်ပြခိုင်းတယ်။သူတို့ရွာမှာတော့တက်စီချံရုံမရှိတဲ့အတွက်တောင်ဘက်ကဝင်ဝင်ရှာတော့သူတို့အိမ်နာကိုဝင်လာတဲ့ရွာပြင်ထွက်နေကြလမ်းကိုကလေးနှစ်ယောက်ကလိုက်ပြတယ်။အဲ့ဒီကောင်မှာတော့သူတို့ဝင်လာတဲ့လမ်းကြောင်းအတိုင်းငမ်းမွေမာကြီးဝင်လာရင်တော့မြင်တအောင်လို့ဘေးကအမိုက်တရိုက်တွေကိုပထမရှင်းခိုင်းတာလေပြီးတော့မှလမ်းကြောင်းတက်တက်မှမီးတဖို့ဖို့တယ်မွေမကြီးလိုက်လာရဆိုရင်မီးရောင်နဲ့တွေ့ရအောင်လို့မီးမပြတ်ထည့်ထားဖို့လည်းမှားတယ်ငအေးနဲ့ငထွေးတို့နေရာကိုတော့မွေမကြီးဘလုံးမှဝယ်မကိုက်နိုင်အောင်လို့ပုတ်ကြီးထည့်ထည့်ပြီးပေါ်နေတော့အလေးတွေနဲ့ဖိထားတယ်ဘားထော်ကြီးအိမ်မှာပဲထားတယ်ဒါကူတော့မှအေးစင်ကတော့သူ့သားနေရာကိုစိတ်မချတော့ပုတ်အဆက်နာမှာမနေကြဘူးအနားကနေတတော်တော်မှားနေပါတယ်ပြီးတော့ညနေတော့ကလေးတွေစားဖို့ဓမရီအိုးထဲမှာထည့်ပြထားတဲ့မွေဥခွန်လေးနဲ့မစားရသေးတဲ့ကိုလားဆောင်တဲ့သူ့ရဲ့ဝေးပုံချမွေဥလေးလုံးကိုတော့အခုမှတတိယပြီးတော့ကျင်တူမြုပ်ရမလားဘလို့ထားရမလဲလို့အကြောက်ကြီးကြောင့်လို့ဘားထော်ရုံမေးဘားထော်ကြီးကပြုတ်ပေးသားတယ်စားလို့ရင်လဲစားကြဘာမှမဖြစ်ကြောင်းပြုတ်လိုက်တဲ့အတွက်မွေမကြီးအနက်လေမရောက်နိုင်တော့တဲ့အကြောင်းကိုပြောပြတယ်ကျုပ်သားတွေကတော့ပြုတ်ပေးသားမှစားတာပါတော့အဲ့လိုကြောင်ချက်ချပြောတယ်။အတော့ပိုင်းကြီးထောင်းဟာဟဲ့အေးစိန်နေကာလနာနှကောင်ပြုတ်ပြီးမှစားရဲဆိုတော့ငါလည်းသိရပါဘောဟဲ့
ငါပြောတာမပြောခင်မှာနေသားနှကောင်ပစိုးခပုံတောင်ထဲမှာထည့်ယူလာကြတော့အဲ့ဒီခပိုက်ထောင်ထဲမှာမွေညီနဲ့နေဆွဲပြီးကြက်မနေဘူးလားမွေမကြီးအဲ့ဒီအနံကိုခံပြီးလိုက်ပါနေသားနှကောင်အေးပြုံနေတော့တိတ်တိတ်ကလေးလာကြိတ်မှာဟဲ့အဲ့လိုပြောလိုက်တော့မှလမ်းချက်ပြီးတော့အခုပဲသူ့နောက်မွေမကြီးချက်ချင်းရောက်လာတော့မယ့်အတိုင်းအိမ်ဝိုင်းတစ်ခုလုံးကိုဟိုကြည့်တည်ကြည့်ပြွတ်တူပြဲတယ်လို့နေတိုင်မဲ
စိမ်းချရင်လည်းတော်တော်ကြာမှလာပါလားအဲ့လိုပြောပေမဲ့အိမ်ပြန်ထမင်းမစားဘဲနဲ့ကလေးနာကသူမခွနိုင်ပါဘူးကိုလာဆောင်ကလည်းသူ့ရဲ့မိမနေတူညနေရသူခူးလာတဲ့စိန်နဘုံညုတ်နဲ့ထမင်းကိုယ်တော်တားစောနဲ့လုံးဝတတိတော်မရဘူးဒီကြားရကလေးနှစ်ယောက်ကတော့ပုတ်ထဲနေရတာမောချက်တယ်အသက်ရှူလို့မဝအောင်ဗျကြီးတိုက်နေကြတဲ့အတွက်အေးစင်ရပါကလေးနှစ်ယောက်ကိုချော့ရဲနဲ့ပုတ်ကြည့်ရဝင်နေလိုက်ရတယ်မွေးမကြီးဝင်လာမယ်ဆိုတဲ့လမ်းမှာတော့မိဖို့ကြီးတဖို့ငကြီးတောင်တန်းတဝင်းဝင်းနဲ့လှတန်းလှပန်းအောင်းပွင့်ကြီးကိုစောင့်ကြတယ်လို့အေးစိန်နဲ့ကလေးနှစ်ယောက်ဝင်ပုန်းနေကြတဲ့ပုတ်ကြီးနားမှာလေကိုလဆောင်နဲ့ယောက်ျားကြီးသုံးလေးယောက်ကတော့ငကြီးတောင်တာကိုစီနဲ့ရင်တထိတ်ထိတ်စောင့်ကြတယ်။ရွာမုတ်ဆိုးကျော်ဘားထော်ကြီးကတော့မိဖို့ကြီးရှိရသွားလို့ပြောဆိုကုတ်ကဲလိုက်။အိမ်ပြန်လာပြီးတော့ကလေးနှစ်ယောက်တည်ရဲရှင်ရဲ့အတွက်ပြောဆိုကုတ်ကဲလိုက်နဲ့အလောက်ရှုံနေတယ်။လာတာညာဖြစ်တော့စစောပိုင်းမှာကလေးတငယ်ရင်းတောက်စီထိုးကစားနေကြရကအတန်ပလန်နေရောရွာလယ်နဲ့အရှိပိုင်းဖြားကနေစီစီညံညံကြားနေရတယ်။တငယ်ကောင်းချချင်းလွန်တော့မှရွာကတော့ပကတိတိတ်ဆိတ်သွားတယ်။လာဆန်၃ရက်ရဲ့လကတော့ပိုးပြီးထွန်းတောက်သားရလာတယ်။ကိုလာဆောင်ရဲ့ကလေးနှစ်ယောက်နဲ့ပတ်သက်ပြီးတော့တက်ဆန်သူဆွေမျိုး၁၉ယောက်ကတော့ဘားထော်ကြီးနဲ့တံပင်ပြီးဘလို့အေးတကြီးစီမံနေလောက်ရမလဲဆိုတော့ကိုတော့ရွာသူရွာသားတွေလုံးဝမသိလိုက်ကြဘူး။တောထုံးဆန်အတိုင်းတိန်နဲ့တိန်ကတော့တာကြီးနာရေးဖြစ်လို့ခေါ်မပြောမှတံပင်မှပဲကြားရသိရတဲ့အတွက်ကားတိုင်းနေတယ်လို့ပဲအမှုမအမှန်ပဲနေကြတယ်။အိမ်တိန်နဲ့တိန်เจ้าမှာတော့ပိန်နေနေရွေးမှလကတရက်စားတယ်ဒီပင်စားပင်ဥယျာဉ်ငယ်တွေကလည်းခြားထားတော့ဒီကိစ္စအောင်မသက်ဆိုင်တဲ့သူတွေကအခုရက်ထိလုံးဝမသိကြပါဘူး။ညနှစ်စာပြုတ်လာတဲ့အခါမှာတော့ရွာကတော့တိတ်ဆိတ်ငြိမ်သက်လာတယ်။တန်ငယ်ကောင်းချချင်းလွန်လာတာနဲ့တပြိုင်နက်ထင်းကိုလဆောင်တို့မိသားစုနဲ့ဘားထော်ကြီးတို့ကတော့ပိုးပြီးကနာမငြိမ်ဖြစ်လာကြတယ်။ငန်းမွေဦးယူလာတဲ့ကလေးနှစ်ယောက်ရဲ့ရွာဝင်လမ်းကနေတော့မိပိတ်ဖို့ထားကြတဲ့အတွက်ကလေးနှစ်ယောက်ကိုကိုက်တဘူလာတဲ့ငန်းမွေမကြီးကတော့ဖြက်လန်းကများပတ်ကွေလာလို့ဘားထော်ကြီးအိမ်များရောက်လာလိမ့်မလားဆိုတဲ့စိုးရိမ်စိတ်နဲ့ကိုလာဆောင်တို့ဖွဲ့ကတော့ဓာတ်တဝဝဖြစ်ကြသလိုမိဖို့နှစ်ပေးမှာတော့ဖိုခလောက်ဆိုင်စောင့်နေတဲ့လာတန်လာပန်းနဲ့အောင်ပွင့်တော်ကလည်းငန်းမွေမကြီးရွာထဲဝင်လာကိုသာရင်တမမနဲ့စောင့်ကြတယ်ဒီလိုနဲ့တက်ငယ်ကောင်းကြတဲ့အချိန်လွန်လာတော့ကိုလာဆောင်တို့အိမ်ဘေးနားမှာရှိတဲ့နေကင်းတော်ကလေးနှစ်ယောက်ငန်းမွေဥကြီးကိုအိမ်ပြန်လာကြရလမ်းဘေးမှာတော့ရှယ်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 ဆိုတဲ့နေလာတဲ့အတန်ကြီးတစ်ခုကို၃ယောက်သားကြားလိုက်ရတယ်။၃ယောက်သားကတော့ချက်ချင်းပဲတယောက်နဲ့တယောက်အချက်ပြလို့တတိဝရိယကြီးစွာနဲ့တရှယ်ရှယ်မြင်လာပြီးတော့အတန်ကြားရဘက်ကိုမျက်တောင်မခတ်စိုက်ကြည့်လိုက်ကြတယ်။တရှယ်ရှယ်တောတိုးလာတဲ့အတန်ဒီအစုံမှာတော့ကလေးနှစ်ယောက်ဝင်လာရလမ်းအတိုင်းငန်းမွေမကြီးကမြေပြင်ကိုနှမ်းရှုပ်ပြီးတော့အနက်ခံလိုက်ကောင်းထောင်လိုက်နေတရွေရွေဝင်လာတာကိုတော့လာရောင်မီးရောင်နေကြတဲ့မှာ၃ယောက်သားအထင်းသားတွေ့ရပါတယ်ငမွေမကြီးကတော့လူ၃ယောက်ကနေလေးလံ၅လံလောက်ဝေးတော့တဲ့အတွက်တယောက်ကိုတယောက်တတိပေးမှလက်တောင်မခတ်ပဲစိုက်ကြည့်နေပါတယ်ငမွေမကြီးကတော့လူကြီးလက်မောင်းတသားရှိပြီးတော့မီးရောင်နဲ့လာရောင်ကြာတကောလုံးအကြီးခွန်တွေကတော့အယောင်တက်လက်လက်ထနေငမွေမကြီးကတော့ထောင်လာတဲ့ဥကောင်းကိုတော့မိဖို့နာရောက်တဲ့အခါမှာပို့ပြီးတော့ထောင်ထလာတယ်။အမေကတော့မြေပြင်မှာထောင်ပေးရနဲ့ဗပြင်းဖြန့်ပြီးဘဲညာရိမ့်လိုက်တဲ့အခါမှာတော့လူ၃ယောက်ကတော့ကြောက်လန့်တကြီးနဲ့ဟေးကနေအတန်ထွက်တယ်။အဲ့ဒီအချိန်မှာငမွေမကြီးကလည်းသူတို့ထင်ထားခဲ့ကြသလိုမိဖို့ဘေးတစ်ဖက်တစ်ချက်ကကွေ့ပတ်လို့လမ်းကြောင်းတွေဝင်မလာဘဲနဲ့ရွှေကနေမန်တွင်းတဲ့တစ်ချက်ပြီးလို့မိပုံကိုခုံပြန်ကြောပါတယ်။အဲ့ဒီချိန်မှာတော့လူသားသုံးယောက်ရဲ့ဟိုက်ကနေတန်ပြိုင်အွန်လိုက်ကြတဲ့အတန်းနဲ့အတူဓာတ်သုံးစင်းရဲ့လေရဲမှာတော့ရှိကနေဖြတ်ခုတ်လိုက်တဲ့အတန်းလေးတစ်ပြိုင်နဲ့တည်းပေါ်ထွက်လာတယ်။လေကိုဖြတ်သွားတဲ့ဓာတ်သုံးစင်းအတန်းနဲ့အတူငမ်းမွေမကြီးရဲ့ကိုယ်တစ်ပိုင်းကတော့မီးပုံပေါ်ဝုန်းကနေပြုတ်ကြတယ်။ခေါင်းပိုင်းကတော့အောင်းပွင့်ကြီးရဲ့
နရွတ်နာမှာရှင်းကနေမြေပြီးတော့လမ်းပေတနည်းအောင်ထိုးကြတော့ရင်မိဖို့ရဲမှာတော့တွန့်လိုက်ကောက်ကွေးရင်ရုံးကနေရဲ့မွေးကိုပိုင်းကိုတော့ဂယုမဆိုင်နိုင်ကြသေးပဲနဲ့မွေးကောင်းပိုင်းကြတော့ရကိုအလင်းစလိုပြေးလိုက်ကြရောဒေါ်မန်ထန်လိုတွေ့ယူတွေ့တဲ့နဲ့လက်မလုံးလောက်ရှိတဲ့တက္ကတကန်ကိုမိမိရရခဲကတားရဲမွေးမကြီးရဲ့ကောင်းပိုင်းအောင်တွေ့ရပါတယ်နောက်မိပိုင်းတပိုင်းမှာတော့လမ်းပေမှာရှိတ
ตรงยาวเย่ด่าจัดเดมาณชัดตามีเรื่องงานไม่มาจียารอต้องไปจัดตามไปไหมเมื่อก่อนมาที่ไล่เดด่าจัดสักการอประตูเล็กจะเลี้ยวสุราโกตัวกูตัวเล็กจะที่มาทางไล่ไม่บ่าวจะเป็นไหมลู่ต้องยาวการอแต่มาโกสีคู่มาเวชานายนอร์เองเอาไม่บ้าจีทอยเอาไม่พิวกูรักสาวเย่เงาไม่มาอยู่จุดๆเขาตั้งไล่จับไม่พิวอาชาปายาแต่ใจโอเคพิวแต่เจ็บปวดไล่จับบารอร์เอง ပရိသတ်များရှင်အခုပရိသတ်များကိုတင်ဆက်ပေးခဲ့တာကတော့စိုင်းဆရာဖိုးကျော်ရေးသားထားတဲ့ငန်းပုံမအီသားစောစွေဝှထုရိုဇလံကောင်းလေးဖြစ်ပါရဲ့ရှင်ဒီမော်ချန်နယ်ကနေတင်ဆက်ပေးနေတဲ့ဇလံကောင်းများကိုအပိနာစနေကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါရဲ့ရှင်ဆက်လက်ပြီးတော့မှတင်ဆက်ပေးတော့မယ့်ဇလံကောင်းများကိုလည်းအပိပါအောင်ရှင်